haga, ¿vale? Hago una mamá, yangle, yangle, garamaru, ¿no? Mamá, ni la erika, winan en gana, miosi, winan en gana, miosi, ni cual, eso. Yo lo voy a hacer, chiste, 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 dilo de cara maria, chupereco. Verna borain borain. Cara maria, pero vila, era una solución. Verna borain borain, maña ya ya. Verna borain borain, maña ya. Maña ya. Maña ya, pero maña ya vale, me lo veo. Verna ga chipie. Hola. Namo mandiraga, me. Verna ga. Namo mandiraga. Namo mogadu, neza velo, tu tile, cuya. ตุ๊ดไล่တော့မတ်ပြံတော့ဘူးရှင်ပါဟောအားလည်းဖက်ကုန်းလာရေဝေဒနာနဲ့ငါနဲ့မရောစီနဲ့ဆိုတဲ့အဓိပ္ပာယ်ရှင်းပါရှင်ပါဝေဒနာနဲ့ငါနဲ့မရောစီနဲ့กว่าအနာနာမှာဟောရှာဟုတ်ဟောပြီးဒီကတော့ဖရာရှင်ကဘုရားကြီးကဝေဒနာနဲ့ငါနဲ့မရောတဲ့ညီနင်းဒီကလို့ဆိုရင်ဖြင့်ရှုပါလို့ပြောလိုက်တဲ့အခါကျတော့ဝေဒနာငါမဟုတ်ဘူးအနိစ္စတာဟုတ်တယ်ဟုတ်နော်ဝေဒနာငါမဟုတ်ပါဘူး ဘာလာဟုတ်အနိစ္စတာဟုတ်တယ်လေသူဝေဒနာကိုရင်းလိုက်နေတာပေါ့ဗျာဝေဒနာကိုရင်းလိုက်နေတဲ့အခါကျတော့ဒီဘက်ကနာဘယ်နဲ့ဖြစ်သွားတယ်ဆိုဝေဒနာကိုရင်းလိုက်နေရတယ်သူမသိမြင်လိုက်ရမှာပေါ့ဗျာအဲ့ဒီကတော့လိုက်ပြီးနေတော့ခရလည်းနာနာဒီလိုလိုက်ခိုင်းပြီးဒီကလည်းနေတော့ဥပါဘီဝေဒနာတွေပျောက်ဖြစ်သွားဝေဒနာတွေပျောက်ဖြစ်သွားတယ်ဝေဒနာနဲ့ခရယောပိတ်ခုဖြစ်သွား เวรณาก็อ่อนชุบနိုင်တဲ့ยังนี่ก็ผิดบาเรบะลุผิดတော့เวรณาก็อ่อนชุบနိုင်ได้ยังนี่ก็ผิดบาเรเวรณากုံเลยဆိုတာဓမ္မတွေသင်္ခါကြည့်ပါလားငါကဝေရณาလို့သာဆိုတယ်ကိုရှုတော့အနိစ္စပဲတွေ့ကုံမှုလည်းကုံမှုပါဘယ်ကဝေရณาလဲဗျာရှုတဲ့ညာနဲ့ကြိတ်တော့ဘာတွေ့အနိစ္စပါအဲ့ဒီအနိစ္စတွေကြီးတွေ့ပြီးဒီကာလနေတော့သက္ကုဏမှာအရင်လိုမျက်နှာညှိုးငယ်နေတယ်ဒီလိုမနေတော့ဘုရားသိ ဟောဒီကောင်ဝေဒနာနဲ့ငါနဲ့တော့ကွဲသွားပြီ။ဟုတ်။ဝေဒနာနဲ့ငါနဲ့တော့ကွဲသွားပြီ။ရင်းနှီးမရဏာလိုက်တာပြုလိုက်တာ။ဘယ်လိုနေရာမှမသိဘူး။ဘယ်လိုထိုင်ရမှမသိဘူးနဲ့။ရှေ့လာတိုးနေတဲ့နောက်မဆုပ်ဘူးနဲ့ဝေဒနာကတခုတည်းကိုပဲရှေ့တိုးလိုက်နောက်ဆုပ်လိုက်ဆိုတော့ဝေဒနာအတ္တတိဖြစ်နေတာပေါ့။ဟုတ်။အဲ့ဒါသူဘယ်လိုသိလိုက်တုံးဆိုတော့ဖက်ကုဏ။ เวรณาเลดิกาเลยเสร็จแล้วเนี่ยอนิจจาเวดูติติตะจาระดิเวรณาเลดิอ่ะอนิจจาระบ่ဖြစ်มาตะคาละกะธรรมะโวเวรณาဖြစ်ดิอนิจจาตองมากုံผัดไปเวรณานั้นเคยเอาเนาะอนิจจากုံผัดอนิจจากုံผัดตัวละกะธรรมะโวเวรณาอนิจจากုံตัวละคาจะรอเวรณกันนาจีโหลပြောท่าတော့ขันธ์บ่เปี่ยวตัวละบ่ครับขันธ์บ่เปี่ยวตัวไปกาล ဒီကရမရဒီနေရာမှာခန္ဓာချုပ်ဆုံးတာခေါ်လာ။ဟုတ်ပါဘူး။ခေါ်လာတော့ဝေဒနာနဲ့ခေယောပိတ်ခုဖြစ်။ဟုတ်။ဝေဒနာကုံနဲ့ရမ်းဖြစ်သွား။ဟုတ်။ဘယ်နှကြောင့်ကုံပါလိမ့်မလို့ဆိုတော့သောဝေဒနာပရိညာယ။သောသူသက္ကုဏဆိုတဲ့ယံဝေဒနာဝေဒနာဝေဒနာကိုပရိညာယဖြစ်တဲ့ဖြစ်တဲ့သဘောတာဟုတ်ပိုင်းခြားနိုင်တယ်။ဝေဒနာမဟုတ်ပါဘူးဖြစ်တဲ့သဘောပါ။ဆိုတော့ကြောင့် เวรณาကိုဖြစ်တဲ့သဘောသာသိပြီးတော့ကြောင့်ဝေဒနာပြည့်စရာတဏှာဟောလာတယ်။မှန်ပါဘူး။ဝေဒနာပြည့်စရာမောဟဟောလာပါဘူး။မှန်ပါဘူး။ဝေဒနာပြည့်စရာဒိဋ္ဌိဟောလာပါဘူး။ဒါဖြင့်ကာမတော့ဘွာတော့ဒိဋ္ဌာတော့ဝေဒနာပေါ်၌အဝိဇ္ဇာတော့ပါကုံသွား။မှန်ပါဘူး။အတော့ကုံသွား။မှန်ပါဘူး။ဝေဒနာပေါ်၌အတော့ကုံသွားလား။ကုံသွားပါဘူး။တော့ဝေဒနာပရိညာယာတော့သူရောသက္ကုဏဆိုတဲ့ယောဂီပုဂ္ဂိ
อ๋อเดี๋ยวซะดิผิดผิดแต่ตบหมาตบบ่มันไม่ใช่บ่ล่ะลูกปัญชาเปลี่ยนเปลี่ยนไผ่ตัวเจ้าได้จักได้เนี่ยอนาตวะนอกกระทะเรเวนาปิสยาเมตตาขึ้นนี่တော့ว่าองค์ตนาดิฐิลาดิลาบ่ไว้จักลาบ่โอ้แต่นี่ก็เลยผิดผิดแต่กูติณีเลยก็ไม่ติดาอวิชชาสรุปติดาอวิชชาขึ้นนี่ก็อวิชชาตัวเลยลาดิล่ะลาบ่มันลาတော့บ่กู
ဒါဖြင့်ဒကာရမကိုဒကာဒကာရမတွေခန္ဓာဝေဒနာဒီကနေပြီးဒကာလာဒီပဲဒီရှုနေတဲ့ကမကင်တယ်လို့မဆိုနိုင်ဘူးမဆိုနိုင်ပါဘူးဒါဒကာရမတွေဖြားတဲ့ဝေဒနာပေါ့ဗျာဒီကရှုနေတာဘာပါလိမ့်မကင်နဲ့ရုပ်စာသိပါတယ်တဲ့ဒကာရမကိုမကင်နဲ့သိပါတယ်ပရိညာယဩတာတက်တက်အစစ်တက်ပါတပါဘာမှမဟုတ်ပါလားလို့ပိုင်းခြားပြီးသိလိုက်တယ်တဲ့ เวทนาเนี่ยดีกะงาเนี่ยก็ย่อดิย่อเนาะเวทนาแล้วดีนอกกะรามลายนรีนอกกะงาไล่ครับงาเส้นได้ตัวล่ะครับมลาไปอยู่ครับเวทนาดีอภิเษกตาเว้ยสุทะเพียงอวิชชาตัวก็ลาได้อ่ะครับครับเนี่ยดีหน้านี่กามตัวแล้วชุบงาတော့ถัดต่อมาเว้ยสุดแล้วก็มลาတော့ครับ ဒါပဲနောက်ကနေအာသောတရားမချုပ်ဘူးလားချုပ်ပါဘူးဒီကအာသောတရားတွေချုပ်ပါဘာဖြစ်လို့ချုပ်တော့ဟောဒီမဟုတ်ဘူးလို့ချုပ်ဘူးဗေဒနာကောနိုင်မဟုတ်ဘူးလို့ချုပ်ပါဘူးမှတ်နေတခါလေဖြစ်ပြတာအစ်ပါပဲဆိုပြီးဒီကလာဥပ္ပါဒေပိုင်နိုင်နေနေသိလိုက်တာနဲ့နော်ဒါဝေဒနာကိုပိုင်နိုင်နေနေသိတာဒါဒုက္ခသစ္စာသိတာပါပဲဈိတ်ရမေနာသွားကြည်ရန် ยะคุดาเนี่ยชุได้เฉยมาเว้ยอนาตวาระอาทวะก็ไม่ใช่ลูกก็ใช่ได้อ่ะใช่ครับนอกจากเตชะชีก็บาชีได้ครับใช่ครับเวรณาปิเสยตัณหาวะล่ะเนี่ยตัณหาลายกามตวะเพียรครับเวรณางาซ้วยได้ถะตวะเพียรครับลาได้อ่ะครับบรุลาณีโตครับไม่ลาล่ะเว้ยใช่ได้ไม่มาลายตัวละครับครับตะบะจ้ะครับบางนี้ดังเนี่ย ဒီလိုရှိနေဖက်ကုနာတွေကဒီတိုင်းပဲဝေနာဖြစ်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 လို့ဝေနာပေါ်တိုင်းဒီကနေပြီးဒီကလာတဲ့ပိုင်းခြားသိနေတော့ပိုင်းနေနေသိနေတာပဲဖြစ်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 လို့ပိုင်းနေနေသိနေတာပဲနော်အဲဝေနာပေါ်တိုင်းဖြစ်ဖြစ်ကိုပိုင်းနေနေသိတော့ကြောင့်နောက်ကအာသောမလာရဘူးရှင်းမလားနောက်ကဘာတော့အာသောမလာရဘူးဆိုတော့ ဥပ္ပါဒေကိုစဉ်းစားရမယ်။ကာမတောအစဉ်လောဘမလား။မလောဘစဉ်တဏှာဥပါဒံကံလာမယ်။မလာပဲဘူးလား။ဒိဋ္ဌာတောအစဉ်လို့ရှိရင်ဒိဋ္ဌိရလည်းလောဘပဲ။အင်းတဏှာဥပါဒံကံမှမလာပဲဘူးလား။အဝိဇ္ဇာတောလည်းအဝိဇ္ဇာသင်္ခါရဝိညာဉ်ကြောင့်မဟုတ်ပါဘူး။မဆက်ပဲဘူး။ကဲဒါလေးလာသေး။မလာပါဘူး။ဘယ်နဲ့ကြောင့်မလာပါလဲလို့ဆိုတော့ဝေဒနာပိုင်းခြားသိ။ဘယ်လိုခြေကြပါ။မလာပါဘူး။ ဘာနဲ့ပိုင်းခြားသိမနဲ့ပိုင်းခြားတယ်ဝေဒနာလေးကဖြစ်ပြနေတယ်ဆိုသိတယ်အဲ့ဒါပိုင်းခြားသိတာပဲဝေဒနာလေးကဘယ်လိုနေရာပါလဲဖြစ်ပြနေရလေဟောဒီကမက်ကပိုင်းနေနေသိဘောကြမက်ကဘယ်လိုသိပါလဲပိုင်းနေနေသိနေပါတယ်လို့သူပြချက်ဘောင်တို့ဥဒ္ဒယံနဲ့ကျေနပ်ပါလားသင်္ခါနာကိုယ်ထဲမှာအခုဘောကဖြစ်ပြနေတယ်ဒီကပိုင်းနေနေသိတဲ့မက်နဲ့ဥပါရင်ဒါလေးတစ်ခုတည်းရှိတယ် အာသောအဘယ်နဲ့နေလဲသောဝေဒနာပရိညာယသောသူဖက်ကုဏဆိုတဲ့ရံလေးဒီဝေဒနာယဝေဒနာကိုနဲ့ပရိညာယဖြစ်ပြုပိုင်ပိုင်နေနေသိတော့ကြောင့်ဒိဋ္ဌိဝါဓမေတဲ့ယခုမသိခင်ကလည်းအနာကဝါအာသောကင်းတယ်မသိခင်ကိုကင်းတယ်ဒကာရမရေးမိလားမသိခင်အာသောတရားကင်းတယ်ဥပါရင်ကောင်းကောင်းရေးမိလား ဒါကရှင်းမှာသတိပေးတဲ့တရားပဲရှိပါသေးတယ်ဒကာရမတို့နော်အဲ့တော့ဝေဒနာပေါ်တိုင်းပေါ်တိုင်းဖြစ်ပြပဲလို့သိနေလို့ရှိရင်နောက်ကအသွာသေးချကုန်